မြေမုံမေမေစာပေမထဝေပြီးပကြီမျိုးမှန်ရေးဆွဲသောကြောက်ခေလူသားတို့ရဲ့ဘဝကြောက်ခေကာလဂူဟောင်းဂူနေလူသားတို့ရဲ့ဘဝဟာနှစ်ကာလကြာလာတာနဲ့အမျှဒိုးတက်မှုရှိလာတယ်လွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကအခုဥရောပတိုက်လို့ခေါ်တဲ့နေရာဗောဂါမြဝန်းကုန်းကြီးဒေသမှာလဲရှေးဟောင်းဂူနေလူသားတွေကျင်းလဲကျဆားခဲ့ကြတယ်သူတို့ဟာတိုင်းရဲတရိတ်ဆန်တွေနဲ့ရန်သူတွေရဲ့ရန်ကိုခုခံတိုက်ခိုက်နိုင်စေဖို့အုပ်စုဖွဲ့ပြီးစူပေါင်းနေထိုင်ကြတယ်ကြောက်တောင်ဆောင်တစ်လျှောက်ရှိဂူရီမာနေထိုင်ကြပြီးဗိုနာကြီးလို့ခေါ်တဲ့အကြီးအကဲတယောက်ကသူတို့ကိုအုပ်ချုပ်တယ်ဗိုနာကြီးဟာဆွေမျိုးအုပ်စုမှာဩဇာကြီးမာပြီးဝဝွန်ရေးဝတ်စုံကိုခံ냐စွာဝတ်ဆင်ထားတယ်အခြားယောက်ျားမိန်းမတွေဟာလည်းသားပေါင်းတရေတို့ကိုမလုံတလုံးဝစ်စင်လေးရှိကြတယ်ဘိုနာကြီးရဲ့အမေဟာမိမတွေကိုထိန်းချောင်းအုပ်ချုပ်ရတယ်အဲ့ဒီရှေးဟောင်းလူတွေဟာယောက်ျားမိမအားလုံးဘဝရှင်သန်ရေးအတွက်အလုတ်ကိုစီလုံးကြရတယ်ယောက်ျားတွေကအမဲလိုက်ကြရတယ်အမဲလိုက်လို့ရလာတဲ့သားကောင်းတွေကိုမိမတွေကခုတ်ထစ်ပြီးနေလန်းကြတယ်အဲ့ဒီလိုနေလန်းထားချိန်မှာငှက်တွေလာပြီးမတိုးတုပ်ရဲအောင်ကလေးတွေကဒုတ်ကိုစီနဲ့ချောက်လန့်မောင်းထုတ်ကြရတယ်ရွှေအဖိုးတို့ကစူးခတ်တွေရှာဖွေပေးပြီးအဖိုးတို့ကအဲ့ဒီစူးခတ်တွေနဲ့အသားတွေအပေါ်အုပ်ကာပေးတယ်ဒါမှငှက်တွေထိုးတော့လို့မရမှာဝှဖို့ရအတွက်မိန်းမတွေကသားကောင်းတရေတို့ကိုသားကောင်းအစီစွတ်ကတစ်သားချစ်နဲ့အသားတွေကပ်မနေအောင်ချစ်ထုတ်ကြတယ်အချို့မိမတွေကသားကောင်းအယိုးတွေကိုအဖြစ်အောင်တွေးကြတယ်အချို့ကတော့ကြောင်သားတွေနဲ့တရေတွေကိုအမြင်လေးတွေဖြစ်အောင်ပြီးဖြတ်ကြတယ်ဒါမှကျိုးအဖြစ်သုံးလို့ရမှာလေအဲ့ဒီအယိုးအပ်တရေကျိုးတို့နဲ့အဝတ်ဝတ်ဖို့ချုပ်ကြတယ်မိမကြီးတွေကမိမပြိုလေးတွေကိုအိုးလုံးနီးတင်ပေးကြတယ်ရလာတဲ့ရွှွန်တွေကိုပုံတရံအမျိုးမျိုးရှိတဲ့အိုးခွက်တွေပြုတ်လုတ်တယ်ပြုတ်လုတ်ပြီးတဲ့အိုးတွေကိုအချောက်ခံကြရတယ်အမဲမလိုက်ရတဲ့အချိန်တွေမှာယောက်ျားတွေဟာကြောက်လက်နက်တွေကိုတွေးကြရတယ်ကြောင်သားတွေနဲ့ခုန်လီးပြီးတက်သားမိန်တွေလှန်တန်တွေပြုတ်လုတ်ကြတယ်အမဲလိုက်တဲ့အခါဗိုနာကြီးကဥဆောင်ပြီးအမဲလိုက်လေးရှိတယ်သားကောင်ကိုပြစ်ခတ်ဖမ်းဆီးလို့ရလာတဲ့အခါသားကောင်ကိုဒုတ်ရှို့ထမ်းပြီးကြောက်ဟူကြီးစီတည်ယူကြတယ်။ဝေးသားကောင်ရလာပြီဟေ့လာကြလာကြလူငယ်လေးများနဲ့အမျိုးသမီးများဟာဝမ်းသာအားရနဲ့ကြောက်သားများကိုစည်းကိုင်းကသူတို့နေထိုင်ရာဂူတွေထဲကပြေးထွက်လာခဲ့ကြတယ်။သားကောင်ကိုဗိုနာကြီးရဲ့ဂူကြီးရှေ့ကကြောက်ဖျားကြီးပေါ်တင်လိုက်ကြပြီးမှဗိုနာကြီးကအမိန်ပေးတယ်ตากองโหဖြတ်ကြအဲ့ဒီတော့မှအားလုံးပျော်ပါစွာနဲ့ခုတ်ထစ်လှိဖြတ်ကြတယ်ရရှိလာတဲ့အသားတုံးတွေကိုဗိုနာကြီးရဲ့အမေကအညီအမျှခွဲဝေပုံပေးတယ်ကဲမိသားစုတစုကိုတပုံးစီယူကြဝေပုံကြရရှိလာတဲ့အသားတုံးတွေကိုမိမိတို့နေထိုင်ရာကြောက်ဂူတွေစီယူသွားကြပြီးဂူရှိကမိဖို့မှာကင်ဖုတ်ချက်ပြုတ်ကြကမိသားစုဝိုင်းဖွဲ့ပြီးပြောပြောပါပါစားတော့ကြတယ်ညနေမောင်ကြီးတန်းလာတဲ့အခါမှာတော့ကြောက်ကူလေးတွေရဲ့ရှေ့မှာမိဘလေးတွေကိုစီနဲ့လင်းလက်လို့နေတယ်အနေငယ်မောင်လာချိန်မှာတုံးခေါက်တန်းလေးတွေမှန်မှန်ထွက်လာတယ်အခြားနေရာတွေကလည်းတုံးခေါက်တန်းလေးတွေထွက်ပေါ်လာတယ်ဘူနာကြီးတို့ဟာတစ်ဖက်တောင်ကျောကဂူနေလူသားတွေမြင်အောင်မိကိုရမ်းပြသလိုတဖက်တောင်ကျောမှာနေတဲ့ဂူနေလူသားတို့ကလည်းမိပြန်ရမ်းပြကြတယ်ညနေလာတဲ့အခါမှာတော့ဂူတဲကိုအားလုံးဝင်ပြီးအေးချမ်းစွာအိတ်ဆက်အနားယူကြပါတော့တယ်လေးနှစ်များသုံးတက်လာခြင်းလွန်ခဲ့တဲ့နှစ်ပေါင်း1000လောက်အထိလူသားတွေဟာလေးနှစ်များကိုအသုံးမပြုတတ်ကြဘူးအီဗောရိုမိသားစုဟာမွန်ဂိုလီးယားကုန်းမြစ်မြေမှာနေထိုင်ကြတဲ့ရှေးဟောင်းကျောက်ခေလူသားတွေပါပဲ။ဒါပေမဲ့
သူတို့ဟာဂူနေလူသားများမဟုတ်ကြတော့ပဲရေကြီးရမျက်နှာရအုပ်စုဖွဲ့သွားလာနေထိုင်ကြပြီးရောက်ရာအရက်မှာရှော့တဲအိမ်လေးဆောက်လုပ်ရဖြစ်စေတိခတ်တဲဖြင့်ဖြစ်စေနေထိုင်ကြလေတယ်သူတို့ဟာတိုးနဲ့မြင်းပူလေးတွေကိုလည်းမွေးမြူထားကြတယ်အီဗောဟာလူကြီးတွေကားစီးကျိုးလှုပ်ဖို့ရှော်ဝင်ကနေဆွတ်ယူလာတဲ့ရှော်တွေတဲကလေးငါမြင်းကိုယူပြီးပူးလိန်ကြည့်ရခိုင်ခန့်တဲ့ကျိုးဖြစ်လာတာကိုတွေ့ရတယ်သူဟာဝါတုတ်တချောင်းကိုယူဟာအရှိတလန်ခန့်ဖြတ်လိုက်ပြီးဝါတန်းရဲ့တစ်ဖက်ထိတ်မှာရှော်ကျိုးကိုခြိလိုက်တယ်ကျိုးချောမသွားအောင်ဝါတန်းရဲ့ထိတ်နားမှာကြောက်သားနဲ့အထစ်ကလေးလှုပ်လိုက်တယ်နောက်ဝါတန်းကိုမြေမှာထောက်ကထိတ်ကဖိချလိုက်တော့ဝါရန်ဟာကွေးညွတ်သွားတယ်အဲ့ဒီတော့မှသူဟာဝါရန်ရဲ့အခြားတစ်ဖက်ထိတ်မှာအထစ်ကလေးလှုပ်ပြီးရှော်ကျိုးကိုခြိလိုက်ရကွေးကွေးညွတ်ညွတ်လေးကိုင်းကိုရရှိသွားတော့တယ်အီဘောဟာကျိုးရဲ့အလဲကဆွဲကြည့်ရာဝါရန်ကပို့ပြီးကွေးညွတ်လာတယ်ကျိုးကိုလှစ်လိုက်တော့ကျိုးကရုန်းကန်တာပဲကျိုးမှာခဲလုံးလေးတက်ပြီးလောက်ကြည့်မှာပဲခဲလုံးကလေးကိုင်းကင်ထားတဲ့လက်ကိုမှန်သွားလို့တီဘောနာကျင်သွားရတယ်အဲ့ဒါနဲ့ဝါးချောင်းလေးတစ်ချောင်းကိုရှော်ကျိုးမှာတက်ပြီးဆွဲပြီးပြစ်လွတ်ကြည့်ရအဲတဲဟုတ်ပါလားဟာသူကဝါးချောင်းလေးရဲ့ထိတ်ကိုကြောက်သားနဲ့ချွန်ပြီးလေးကိုင်းပေါ်တင်ကပြစ်လွတ်ကြည့်တယ်နည်းဟာမပြောပြမှာစိုက်သွားပါလားနောက်မြားတန်းရဲ့အရင်ကိုအตาခွဲပြီးငှမွေးလေးများတက်ပြီးလေးဖြင့်ပြစ်ခတ်ကြည့်ရဟာစိုက်သွားတယ်ဟေ့သူတို့အုပ်စုတဲကအကြီးအကဲတွေဟာအီဘောတီချွင်လိုက်တဲ့လေးနဲ့မြားကိုအယမ်းစိတ်ဝင်စားသွားကြတယ်အမဲလိုက်တဲ့အခါအီဘောဟာလေးနဲ့မြားကိုယူသွားပြီးကကလေးတွေကိုဖြစ်ရလေးနယ်များရဲ့အစွမ်းကြောင့်အီဘောဟာငှက်ကလေးတွေနဲ့တားကောင်းငယ်လေးတွေကိုအလွယ်တကူပြစ်ခတ်ဖမ်းဆီးနိုင်လာတယ်သူတို့အုပ်စုတဲကအကြီးအကဲတွေဟာအီဘောရဲ့လေးနယ်များကိုအတူယူပြီးဘိုးကောင်းနဲ့လေးနယ်များတွေတီထွင်လာကြတော့တယ်အဲ့ဒီနောက်မှာတော့အခြားအုပ်စုလူသားတွေကပါအီဘောတို့ရဲ့လေးများတွေကိုအတူယူပြီးပြုတ်လုံလာကြရာကလူသားတွေဟာလေးနဲ့မြားကိုစတင်အသုံးပြုတ်တက်လာကြပါတော့တယ်